ဒုတိယသမရာဦးဟင်နရီပန်တီယူ ਨੇ မိသားစုဝင်အပါအဝင်လူအယောက်30လောက်ကိုဌက်ခွဲနမူနာရရုပ်ပြီးဆစ်ဆဲသွားမယ်လို့သမရာရုံပြောရဆိုခွင့်ရှိသူဦးဇော်ထေကပြောပါရတယ်။လူမှုကွန်ရက်စာမျက်နှာမှာဒုတိယသမရာ ਨੇ တရားဟောဆရာတယောက်လိုအတူဓပုံရိုက်ထားတဲ့ကိစ္စနဲ့ပတ်သက်လို့သမရာအိမ်တော်တံတန်းတောက်တွေရဲ့အမေကိုဦးဇော်ထေကလူမှုကွန်ရက်ကနေတဆင့်ဒီကနေ့မနက်ပိုင်းမှာပြန်လဲဖြေဆိုလိုက်တာပါ။ အဲ့ဒီပုံတွေဟာဖေဖွာီလာ9ရဲ့နေကပုံတွေဖြစ်သလိုမြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရမှုတွေရှိတဲ့ဟာမတ်လ23ရက်နေ့ကဖြစ်ပြီးအဲ့ဒီနောက်ပိုင်းမှာဘာသာရေးအခွေတွေနဲ့တွေးဆောင်တာမရှိဘူးလို့ဆိုပါတယ်။အခုလို့ထီထွေးမှုတည်ရင်တွေအပေါ်လူမှုစိုးရိမ်မှု мян တက်နေတာတွေးရှိရတဲ့အတွေ့ရှင်းရှင်းလင်းလင်းသိနိုင်အောင်ဒုတိယသမ္မတရနဲ့မိသားစုဝင်နေအနိကက်ထီထွေးမှုရှိသူတွေအားလုံးစုစုပေါင်းလူ30လောက်ကိုဒီကနေ့တခွဲနှတ်မှုຫນားတွေရယူပြီးစစ်ဆေးသွားမယ်လို့ဆိုပါတယ်။ဒါပြင်နိုင်ငံတော်အကြီးအကဲရဲ့ကျမ်းမာရေးအတွေ့ 내အိမ်အဝင်အထွက်တွေတွဲဆောင်မှုတွေကိုကျမ်းမာရေး guide line တွေနဲ့အထူးကြက်မက်စီစဉ်မှုတွေဆောင်ရွက်ထားတယ်လို့လည်းဥသောထေကပြောကြပါရစေ။